ဒီအားထုတ်တယ်ဆိုတာတမဲ့ချင်းကင်းအောင်အားထုတ်တာအဲ့ဒါသောတန္တမှာတမဲ့နေရဆိုရင်တရားခီးမြောက်သေးဘူးလို့မှတ်ရခြေထူတန်လေးကိုပဲတမဲ့တမဲ့ကြာကြာထိုင်နိုင်တဲ့အစွမ်းလေးကိုပဲတမဲ့တမဲ့နာရာကျင်နာပြောက်ပြီးပေါ့ပေါ့ပါပါနေရတာကိုပဲတမဲ့တမဲ့တမဲ့နေသေးရတော့တရားခီးမပေါက်သေးဘူးလို့ပဲမှတ်ရတယ်။အဲကြောင့်ယောဂီပေါင်းတော်ကောင်းကတရားအထုတ်တယ်ဆိုတာကြာကြာထိုင်နိုင်ဖို့လူရင်းမဟုတ်ဘူး။မလုံးမရှက်ဒါလည်းလူရင်းမဟုတ်ဘူး။လူရင်းစက်ကတတ်မဲ့ခြင်းကင်းလို့ကင်းလာအာထုတ်တာပဲမှရှိတယ်ကောင်းပြီလေလေးဝနာတိထွက်တာတိနဲ့တတိလေးစပြိုးထောင်တယ်နည်းနည်းတတိကောင်းလာရင်ခြောက်ဖို့တော့ဒါကမှဖြစ်သမျှကလေးတွေစုံအောင်ရှုမယ်ရှုွက်စုံအောင်ရှုမယ်ရှုွက်မစုံဘဲနဲ့ဖြစ်ပြက်တက်ရှုလိုက်ရင်ဖြစ်ပြက်တော့မြင်မယ်အကျဉ်းသာဖြစ်တဲ့ဒုက္ခဝေဒနာအပြည့်မြင်မယ်ရှုရင်မှရင်တဲ့ဒုက္ခဝေဒနာလည်းမရှိတော့ရောရှုွက်မဆုံးတော့ရှုွက်ပြောက်ပြီးတော့ဘာလုံးလုံးဘာကံရမမသိဖြစ်သွားတတ်တယ်ဒုက္ခဝေဒနာမရှိတော့တာကိုပဲနိဗ္ဗာန်လို့လို့ထင်နေတယ်မာတုတ္တနာရှုွက်မဆုံးတာရှုွက်မဆုံးတော့ရှုွက်ပြောက်တာကိုရှုစရာချုပ်ပြီးလို့ထင်ဒါကြောင့်ရှုွက်စောအောင်၆ခုသောဓာရမှာမျိုးလူချာနာမျိုးပဲချာနာလို့မိအောင်ဖမ်းမျိုးလူချာနာဆိုတာကြားတော့ကြားတယ်ကြားပုံချင်းမတူတာနာရင်လည်းနာပုံချင်းမတူတာအဲ့ဒါမျိုးလူချာနာတွေးရင်လည်းတွေးပုံချင်းမတူတာအဲ့ဒါမျိုးလူချာနာမျိုးပဲချာနာဆိုတာကြားစိမ့်နဲ့နာစိမ့်နဲ့မြင်စိမ့်နဲ့ဓာရချင်းမတူတော့မျိုးပဲချာနာပေါ့နာနိယရာနေပြီးတွေးရင်ဒွါရာချင်းမတူတော့မျိုးပဲခြားနာပေါ့ကြားနေတာနောက်ကတွေးရင်ဒွါရာချင်းမတူတော့မျိုးပဲခြားနာပေါ့မျိုးလူခြားနာမျိုးပဲခြားနာမြင်အောင်၆ခုသောဒွါရာကိုလိုက်ဖမ်းတဲ့တတိပဋ္ဌာန်အလုပ်ကိုလုပ်ရတယ်ပရိပဒနာဘာဝနာကတော့အဲ့ဒီတတိပဋ္ဌာန်အာယုံဖြစ်တဲ့စိတ်ဆိုရင်စိတ်ရှုတဲ့ပုဂ္ဂိုလ်ဆိုရင်စိတ်ပေါ့အဲဒီစိတ်ကလေးမရှိတော့တာမြင်နေချင်တာဝေဒနာနုပဒနာတတိပဋ္ဌာန်လုပ်တဲ့ပုဂ္ဂိုလ်ကြဝေဒနာကတတိပဋ္ဌာန်အာယုံပေါ့သူ့ရဲ့မမြဲတဲ့သဘောလေးမြင်အောင်ဖြူပါကာယနုပဒနာတတိပဋ္ဌာန်သမားကြတော့ရုပ်ကရားလေးတွေကတတိပဋ္ဌာန်ဤအာယုံပေါ့သူမမြဲတာလေးမြင်အောင်ဖြူပါသတိပဋ္ဌာန်ဘာဝနာဆိုတာမမြဲတဲ့သဘောရှိနေရတာနေရောက်သွားတဲ့သဘောဒါလေးမြင်အောင်ပါမယ်မနေ့တုန်းကဝင်လေရဲ့အပြည့်ထွက်လေရဲ့အပြည့်မိအောင်ဖမ်းဖို့ပြောတယ်ကြားတာလေးတွေရဲ့အပြည့်လည်းမိအောင်ဖမ်းကိုယ်စိတ်ရဲ့အပြည့်မိအောင်ဖမ်းဖို့ဒီနေ့ပြောမယ်ခန္ဓာကိုယ်မှာတရားလေးနည်းနည်းထိုင်လိုက်တော့အောက်လိုအင်းလိုကြိုက်တယ်လို့ခဲတယ်လို့ပေါ်တတ်တယ်။နေရာမပါဘဲနဲ့ကြိုက်တဲ့သဘောလေးကိုပဲဉာဏ်နဲ့သတိထားပြီးကြည့်။ပထမတော့လုံးမနဲ့ခဲကနေနာတာတစ်မျိုးတည်းလို့ထင်ရတတ်တယ်။ဘာနဲ့ဥပမာတူတယ်လဲလို့မေးရင်ဒီကနေခန္ဓာလမ်းကိုကြည့်တော့တောအုပ်ကြီးစိမ့်စိမ့်ညို့ညို့ကြီးပေါက်ခလူတော်မရဘူးလို့တပြင်းနဲ့လို့ထင်ရတယ်။ဘယ်နာကိုကြည့်မယ်ဆိုရင်စရှုတဲ့ပုဂ္ဂိုလ်ကမှဘိမ့်ဘိမ့်သားကြီးမြင်နေတတ်တယ်။တမျိုးတည်းပဲလို့ထင်နေရတတ်တယ်။အဲ့ဒါကတော့အုပ်ကိုမကြောက်နဲ့ရဲရဲကြီးရှေ့တိုးကြည့်။အဝေးကမြင်လို့တယောင်နဲ့မဟုတ်ဘူး။စိမ့်တော့စိမ့်နေ၊တရက်စိမ့်တာကတမျိုးဘရောက်စိတ်နာကတမျို
တမာစိတ်နာတယ်စိတ်တော့စိတ်နာတယ်စိတ်ပုံပြမတူတာတွေတွေ့နေမယ်ဒီမှာလဲနာတာကိုခံလန်းလန်းကြည့်ဘိမ့်ဘိမ့်သားကြီးတစ်မျိုးတည်းလို့ထင်တယ်ငါဆွဲပြုတ်ပြီးရဲရဲကြီးကြည့်အနာပုံပြမတူတာတွေတွေ့တယ်စစ်စိုးရွာကူလှုပ်နာတော့နာနာပုံပြမတူဘူးရွာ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 အဲ့လိုမြင်လာပါလိမ့်မယ်အဲ့လိုမြင်လာရင်လည်းပဲဒါပေါက်ပြန်တဲ့သဘောတော့မြင်နေပြီချုပ်ပြောက်ပြက်သွားတာမမြင်သေးဘူးဆိုတော့ခုနတော့ဥပမာနဲ့ပြောရှေ့ဆက်သွားရှေ့ဆက်သွားရင်တောဆက်လည်းရောက်ပြီဓမ္မပင်လေးတွေ့ပွင့်သွားတာကြော်လို့ရတယ်ပုဂ္ဂိုလ်ပင်တွေ့ရင်တွေ့အောင်ပုဂ္ဂိုလ်ပင်လည်းကြော်တော့ရတယ်ဖိနေရင်တွေ့ရင်တွေ့မယ်ပွင့်သွားရတာအဝေးရကြီးတော့ဖောက်ခတ်လို့မရဘူးထင်တာအခုတော့တပင်ချင်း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 ရှောင်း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 သွားလို့ဒီဒီမှာလဲလာတူပဲငါဆွဲဖြုတ်သက္ကရာဒီဒီဖြုတ်ပြီးဒါရီယာအကြောင်းဖြစ်လို့အကျိုးဖြစ်နေတာအကြောင်းပြရင်သူပြတ်မှာငဲတဲ့ရမှာဘူးဒီလိုလေးပြီးလိုက်တော့စိတ်ရှည်တာပြက်တာမမြင်သေးပေမဲ့စိတ်ရှည်လာအဲ့စိတ်ရှည်ရှည်နဲ့နာလေးကြည့်တော့စိတ်နဲ့ရောက်သွားဆူရောက်သွားလှုပ်ရောက်ရှည်ရောက်သွားဒုက္ခဝေဒနာတစ်ခုချင်းတစ်ခုချင်းရဲ့အပြည့်ကိုအပြည့်ကိုရှင်းနေရှင်းနေရှင်းနေနေမြင်လိုက်ဝန်သာမသွားနဲ့သမားရီမပြည့်စင်နဲ့စိတ်လုံးမသွားနဲ့တခုချင်းတခုချင်းအပြက်ကိုရှင်းနေရှင်းနေမြင်ပါလိမ့်မယ်သမားပင်ကွင်းတော့ဘရက်ပင်ဘရက်ပင်ကွင်းတော့ပိန်းနေပင်သစ်ပင်ရှိတဲ့လောက်ကွင်းကွင်းသာရှောင်းရှောင်းသွားဒီတော့ဟုတ်ကိုဖြတ်ချင်တယ်နောက်ပိုင်းဆုံးသစ်ပင်လည်းကျော်ပြီးတော့ဟိုဘက်လက်ပွဲကြီးဘွားပဲနဲ့တွေ့တော့ကလုံးသွားတယ်ဒီလိုတော့ပဲဒုက္ခဝေနိုင်အပြက်စုကနေအပြက်ကျင်ကနေအပြက်ဘာကြမှာဘူးအပြက်လုံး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 နဲ့အပြက်တခုချင်းတခုချင်းစိတ်ရှိရှိနဲ့ဖန်တော့မကြောင်းနဲ့မလန့်နဲ့စန္ဒမစောနဲ့စန္ဒစောရင်အင်္ဂလိပ်ဘုံမကြီးတော့ဘူးဝရိယလောင်းတမာရီနဲ့မကြောင်းနဲ့စိတ်ရှိရှိနဲ့ရှုပြီးတခုချင်းတခုချင်းအပြည့်ကိုမြင်ပြီးနောက်ဆုံးသစ်ပင်ကြော်ပြီးလည်းခွဲ့မြင်လို့နောက်ဆုံးဒုက္ခဝေဒနာလေးရှုပြီးညာအောင်ပါတယ်ဒူးလည်းမရှုစိတ်လည်းပုံပြောင်းတည်ပြောင်းမလုပ်ဘူးနဲ့သူ့ရှိနေရင်းနဲ့ဆိုဒုက္ခဝေဒနာမရှိတော့တာမြင်ပါလိမ့်မယ်ဒုက္ခဝေဒနာအုပ်စုမရှိတော့တာမြင်ပါလိမ့်မယ်ဒုက္ခချုပ်တယ်လို့ပြောတာမဟုတ်ဘူးနော်ဒုက္ခချုပ်တယ်ဆိုတာနိဗ္ဗာန်ကိုပြောတယ်ကိုယ်ကဒုက္ခဝေဒနာလေးမရှိတော့တာတွေ့ပါဘူး။အရင်တော့ကရွှေ့လိုက်မှတတ်တာ။အရင်တော့ကအာယုံပြောင်းပြန်မှတတ်တာ။ကိုယ်ကအာယုံမပြောင်းဘူးသူ့တက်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 ရှူရင်းရှူရင်းနဲ့စက်ကနေပေါ်ရှူလိုက်၊ညောကနေပေါ်ရှူလိုက်၊ရှေ့နေပေါ်ရှူလိုက်။လှုပ်လိုက်ရှူလိုက်။အောက်လိုက်ရှူလိုက်။ရှူနေရင်ရှူနေရင်နဲ့နောက်ပဲဆုံးဒုက္ခဝေဒနာလေးရရှိပြီးတော့ဒုက္ခဝေဒနာမပေါ်တော့နိဗ္ဗာန်မဟုတ်သေးဘူးနော်အဲ့ဒါကြောင့်ဝမ်းပါဘယ်လောက်ကြီးဝမ်းသာလဲဆိုဖြန့်ဖြန့်ဆိုကျက်သိမွင့်ကြီးနေအောင်ထားတယ်ဝေဒနာနဲ့ကြောင်းဒုက္ခဝေဒနာသူ့ရရှိမရှိရင်လောဘလိုက်တယ်မင်းနည်းနည်းအကြောင်းလေးထွက်သွားတယ်ဝိပဿနာရှုတဲ့ပုဂ္ဂိုလ်များကိုရှုနေတာမှန်တယ်လို့ဓမ္မကသတိခံတဲ့အနေနဲ့ကျသိမွန်ရင်ဖြန်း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 ခတ်တတ်တယ်သို့မဟုတ်မင်းနဲ့ဆိုမျက်လုံးလိုက်တာဝရဏီကြောင့်အချောင်းတရလင်းလိုက်လင်းနဲ့လည်းဖြစ်သွားတယ်ဓမ္မမဟုတ်ဒုက္ခဝေဒနာကိုမဲခြင်းပြီးရှုတော့ကခန္ဓာမှာဝရိယနဲ့ကြောက်ကြစိတ်တွေကြောင့်ပူနေတာ
သူ့ရဲ့အပြည့်ကိုအေးအေးသာသာနဲ့ရှင်နိုင်တော့ရင်းနဲ့အေးဒုက္ခကျေတည်မွန်ညံညံညံထတာကပိပိလက်ခနဲ့လက်ခနဲ့ဖြစ်တာကဩဘာအလင်းစိတ်ကနေစိတ်ကနေဖြစ်တာကဒုက္ခဖြစ်တတ်တယ်သူလည်းပဲရှုရမယ်ရှုွက်တယ်ဖြန်ကနေဖြန်ကနေဖြစ်တာကြည့်မမြဲဘူးလင်းကနေလင်းကနေဖြစ်တာကြည့်မမြဲဘူးစိတ်ကနေစိတ်ကနေဖြစ်တာကြည့်မမြဲဘူးသူလည်းမမြဲဘူးလို့ရှုဒီလိုမျိုးတရားတွေကိုတော့ပါမမြင်နေကြတွေ့နေကြရှုွက်မဟုတ်ပဲအစင်မြင်ရှုွက်လို့ခေါ်တယ်တရားထုတ်တဲ့ယောဂီကိုသာယာသွားစေအောင်သူကဆွဲဆောင်တတ်တယ်ဖြန့်ဖြန့်ဆိုကျေသိမွညင်ထားရင်တယောက်အစာကြီးကုလိုက်တယ်လို့သွေးကြောလေကြောတွေပွန့်သွားတော့ကျင်နာထုံနာတွေပြောက်သွားတယ်ဖြစ်ကောင်းတာစိတ်ကနေစိတ်ကနေအေးနေတဲ့ရတာကတော့လူစည်းစိမ်ကစည်းစိမ်တဲ့တောင်းတာပြီးလင်းကနေလင်းနေကလည်းပဲဖြစ်ရုပ်ဖြစ်စင်မဟုတ်အဲ့တော့ယောဂီပေါင်းတော်ကောင်းတော့ဒါမဲ့ညာရလို့ဖြစ်တာပဲဆိုပြီးတွေးလုံးနေလည်းလာတယ်အဲ့တွေးလုံးဖြစ်တွေးလုံးကိုရှုပြေးဒိုင်ရိုက်ရှူလဲရတယ်၊သွယ်ဝိုက်ရှူလဲရတယ်။ဒိုင်ရိုက်ကလင်းငနေတို့၊စိတ်ငနေတို့ရှူ။ခန္ဓာကိုယ်နဲ့မှဘာလို့ဆောင်းလဲ။ခန္ဓာမနေ။ခန္ဓာနေနေရင်အဲ့ဒီဒုက္ခဝေဒနာမကျော်။မကျော်ရင်နောက်တစ်ခါထိုင်ရင်ဒီလိုဖြစ်။နောက်တစ်ခါထိုင်ရင်ဒီလို။အသက်ကတဖြည်းဖြည်းကြီးလာ။ဒုက္ခဝေဒနာကိုကျော်တဲ့ညာမရဘူးဖြစ်သွား။တစ်ခါတော့ပဲကျော်သွား။ကြောင်းအဲ့တော့ခန္ဓာတော့ဘယ်ဘက်ရွှေလိုက်ညာဘက်ရွှေလိုက်ချိန်ပြီးနားကြီးချိန်ပြီးလို့မလို့သို့တတန်းကသိကျန်တာမဟုတ်ခက်ရော့ရော့လုပ်နေနာမည်ပဲရတရားနာမှာဟောသူအားထုတ်ရှာဒါပဲကျောသားပြီးရှုပေးပဒတိဆိုတာရှိရဲ့ကိုငင်းစိတ်ငင်းတမင်ခွေရာကဖြုတ်ပြီးလမ်းသွားရင်မရှုဘဲနဲ့သွားနေရင်တော့ကိုယ်ဒီစိတ်ကြီးငင်းသက်အေးချမ်းနေတယ်မူရလည်းလီလီကြီးကြီးသိမ့်သိမ့်မှုမှုပေါ့ပေါ့ပါပါဒေါသဖြစ်စရာအာယုံတွေတွေ့ပေမဲ့အရင်လိုတုံ့လှုပ်သွားကြောက်ရအာယုံတွေတွေ့နေအရင်လိုမချောက်ချမ်းနေသက်တရားဖြုတ်လိုက်တာအရှိန်ပါသွားသင်္ဘောများဆက်တတ်လိုက်ပြီနဲ့အရှိန်လေးနဲ့ရှေ့ဆက်ရွေ့နေကာများဆက်တတ်လိုက်ပြီနဲ့အရှိန်လေးနဲ့ရှေ့ရွေ့တရားရှိမှပွားများတဲ့လူကိုရက်လိုက်ပြီနဲ့သူ့အရှိန်ကလေးကြောင့်လောဘဒေါသမင်းလောဘအာယုံဒေါသအာယုံတွေ့ပေမဲ့မလှုပ်ရှားဘူးအဲ့ဒါကိုပုံညင်းစင်နေစုပြင်လိုက်ရင်လည်းစိတ်ထဲကအော်ငါတရားအမထုတ်ပေမဲ့လောဘဒေါသမဖြစ်တော့ဘူးမကြလို့လားခိုကြလို့လားထင်တတ်တယ်အဲ့ဒီလိုဖြူပြစ်ဘာမှမရှိမလေးပြက်ထွက်လေးပြက်ပြန်ထိုင်ပြီပီတိလေးပြက်သွားလို့ပီတိကိုမျောနေတတ်မှတ်ခြင်းမပြင်းဘူးအလင်းလေးရဲ့အပြက်ကိုရှူလိုက်လို့အပြက်မြင်ပေမဲ့အလင်းမျောနေသေးရင်တတ်မှတ်ခြင်းမပြင်းဘူးစိတ်နဲ့စိတ်နဲ့အေးဓာတ်လေးရှူလိုက်တဲ့အပြက်မြင်နေစုမျောနေသေးတယ်ဆိုရင်တတ်မှတ်ခြင်းမပြင်းဘူးတတ်မှတ်ခြင်းမပြင်းသေးရင်ညာတက်တယ်လို့ပြောလို့မရဘူးစ조사ပြီးရှူပေးမြင်စိတ်လေးကြားစိတ်လေးလက်ရှုပ်တော်တော်များများစိတ်ကနေဒီလင်းကနေဒီဖြစ်တော့အဲ့ဒါပဲตายာตายာနေလေးလေးဘယ်တော့ကြာကြာထိုင်နေခိုင်းနေမဟုတ်သေးဘူးစိုးစားမရှိဘူး
စားပြီးရှိသေးတယ်